ကျွန်တော်320 G8 နော်တခြား model တွေတော့မသိဘူး GCU ပါလို့တော့ကျွန်တော်လည်းမသိ G8 မှာကျွန်တော်ကတ်မှုနဲ့မောင်းရတာ fashion အစုံမပါဘူးလေ operator မှုနဲ့မောင်းရင်ဝင်တဲ့ password ကဒီကျွန်တော်တို့ chassis number ရဲ့နောက်ဆုံး၄လုံး3403တီးပြီးသားဆရာကြီးတွေကတော့ကြော်သွားပါနော်ကျွန်တော်လည်းဒီနေ့အလုပ်အားရနဲ့ဟိုလုံးဒီလုံးလုပ်ရင်းနဲ့တွေ့လို့ပြန်ပြီးတော့မျှဝေလိုက်ဒါဆိုကတ်မှုနဲ့ပေါ့နော်ဒါကြီးကကျွန်တော် shortcut မှာမနက်ကမှထည့်ထားတဲ့ဟာတွေ operator မူပြောင်းပြီးတော့ဆောနာကျွန်တော်နောက်ဆုံးလေးလုံးက3403အားဆိုရင်ကျွန်တော်နာမည်နဲ့ဒီဟာနိုင်ဆိုပြီးတော့ယာယီ okay ပွင့်သွားပြီကတ်မှုနဲ့ဆိုရင်ဒီ display setting နဲ့ဝင်လိုက်ကတ်မှုနဲ့ဆိုဒီတိုင်းစုံတို့ဒီ shortcut တွေကကိုလိုချင်တဲ့လူဘာပေါ့နော်တခြားလိုအပ်တဲ့ဟာလေးတွေကသုံးလို့မရဘူး operator မှုနဲ့ဆိုရင်တော့ရတယ်ပြီးတော့ဒီစားပေး password ကြတော့123ခိုးသုံးလုံးနှစ်အဲ့ထဲမှာမချိ adjustment နဲ့ဝင်ကြည့်လိုက်ရင်တော့ရှာပဲအလန်းတို့ပါလို့ကျွန်တော်ဘာဟုံးမပါတော့မဖွင့်ထားဘူး quad coupler တို့ပါဘူးလေကျွန်တော်မသုံးတော့ဘာမှထည့်မထားဘူးဒါဆိုရှိရင်တော့ထည့်ရပါဘူးSmart-bone တို့ heavy lift system တို့ overload press sensor တို့ပါဘူးအဲ့လည်းဖွင့်လို့တော့ရတယ်ဖွင့်မထားဘူးoperator မှုနဲ့အဲ့ဒီ93လုံးနှစ်စားပြ password လေးတည်ရင်တော်တော်ဆုံသုံးလို့ရတယ်အားလေးပြောပြတာပါဗျာတည်ရဆရာကြီးတွေကတော့ကြော်သွားပါမသိတဲ့ဘော်ဒါတွေကိုပြောပြတာပါပြီးတော့ကျွန်တော်တို့ဘာတွေပို့သုံးလို့ရတယ်လဲဆိုဒီမချင်း setting နဲ့မယ်ဟိုအင်ဂျင် shut down ကိုမိနစ်ချိန်လို့ရမယ်နောက်ပြီးတော့ကျွန်တော်တို့ည OD ပါဆင်းပြီးရင်တခါလေကျွန်တော်ဓာတ်မီးမပါဘူးမလားတော့ဖွင့်ခဲ့ပြီးတော့တော့ဖြစ်သွားပြီမီးဖွင့်ပြီးတော့စက်ရက်လိုက်တာမျိုးကိုစက်အောက်ရောက်သွားရင်10မိနစ်နေမီးအော်တိုပိတ်မလား2မိနစ်နေပိတ်မလားအဲ့ဒါလေးတွေရောပေါ့နော်အော်တို 1 app ကတော့ဟိုပုံမှန်ပါပဲပြီးကျွန်တော်ကွန်မတ်စုပြမယ်ကွန်မတ်စုမလေးကွန်မတ်စုကညင်ကိုဘကူမတ်8တို့ Hitachi W3F တို့ W5G တို့ကတော့အဲ့လိုဝင်လာရင်သိတယ်ဒီကောင်ဆိုရင်ဘယ်လိုဝင်ရမလဲဆိုရင်4123ကိုဖိထား4123ဟော4ကမဖိမိဘူးဗျာ4123ဒါဆိုရင်ဒီထဲမှာဟိုတော်အင်ဂျင်ဒရိုင်ဘာကြီးဆက်လို့ရတယ်6လုံးစနှုတ်ပြီးတော့ဗောဒီတိုင်းတော့ဆက်နေအောင်စနှုတ်ပြီးတော့တစ်လုံးချင်းစီလိုက်ဆက်လို့ရတယ်6လုံးပြီးတော့ကျွန်တော်တို့မသိတဲ့ function တွေလည်းအများကြီးပါတယ်မသိတော့မလုပ်ချင်ဘူး adjustment travel loose speed သုံးလို့ပါပဲကျွန်တော်မသိရဘူးဒါကြီးကဘာကြီးချိန်တာကြအဲ့ဒီကမလုပ်တာကောင်းပါတယ်ဘာကြီးချိန်တာပြီးတော့ချိန်တာအောင်ဖြစ်သွား
no injunction cranking checking data communication no injunction state တော့ပိတ်ခိုင်းတယ်ဒါပါပဲဒီလောက်ပါပဲဒီရဲ့ဆရာကြီးပြောမှာမဟုတ်ဘူးเนาะတစ်ခါလေးပြောတာအဓိကအကြောင်းအရာတော့ကျွန်တော်ကတ်ရဲ့စားဘက် password လေးရဲ့ operator မှုဝင်တဲ့ password လေးရဲ့ပြချင်လို့စက်တွေကတော့မကြည့်နဲ့ကျွန်တော်ကန်နဲ့ဆင်ထားတာအပေါ်ပိုင်းနေပဲတန့်တယ်အောက်ပိုင်းနေကတော့ကျွန်တော်ဒီရစက်တိုင်းပဲရှွတ်နေဘွက်တေးကြီးပဲ